ဒီစိတ်ဝေဒနာရှင်လူသက်သမားဟာအမျိုးသမီးရဲမေတယောက်နဲ့လက်ထပ်ခဲ့ပြီးသူ့ရဲ့မစစ်မှန်တဲ့အပြုံးတွေကိုမှန်ထဲမှာနေတိုင်းလေ့ကျင့်ခဲ့ပါတယ်။ဒါတွေအကုန်လုံးကသူ့ရဲ့မူလမည်သူမျိုးဝဖြစ်ကြောင်းကိုဖုံးကွယ်ဖို့အတွက်ပါပဲ။ဒီအပြုံးကနူးညံ့ပြီးစိတ်ရင်းမှန်ပုံပေါက်နေခဲ့တာကြောင့်ဆယ်စုနှစ်တခုကျော်ဖြတ်တန်းသွားခဲ့ပေမဲ့သူ့ဇနီးကဘာကိုမှမရိပ်မိခဲ့ပါဘူး။အနက်ရောင်ဝတ်ဆင်ထားတဲ့အမျိုးသားတယောက်စားတောက်ဆိုင်ထဲကိုအတင်းဝင်ရောက်မလာခင်ကြည့်ပေါ်သူ့မှာခွေးချီရဲ့တန်ကြိုးတစ်ချောင်းနဲ့လွှတ်သွားလို့အသွားပါတယ်ဒါတခြား။တောင်းရှိနေခဲ့ပြီးလူတယောက်ကိုချက်ချင်းပဲတက်ပစ်လိုက်ပါတယ်။နောက်တစ်နေ့မှာရဲတွေကအခင်းဖြစ်ပွားရာနေရာကိုရောက်လာခဲ့ကြပြီးတေဆုံးသူဟာရဲဆက်တက်ဖြတ်ခံခဲ့ရတာပါ။ဒါဟာလွန်ခဲ့တဲ့18နှစ်ကစက်တိုက်လူတက်မှုတွေနဲ့အတူတူပါပဲ။ IB ကလုံခြုံရေးကင်မရာမှတ်တမ်းကိုပြန်လည်စစ်ဆေးခဲ့ရမှာလူသက်သမားကအနက်ရောင်ဝတ်ဆင်ထားတာကိုသူမတွေ့ရှိခဲ့တာကြောင့်သူမရဲ့မျက်နှာတစ်ခုလုံးပြူပြော့သွားခဲ့ရပါတယ်။အဲ့ဒီညကသူမရဲ့ခင်မုန်းကလည်းအနက်ရောင်ဝတ်စုံနဲ့အိမ်ပြန်လာခဲ့လို့ပါပဲ။သူမမီးတွေဖွင့်လိုက်ပြီးသူပဲသွားခဲ့လဲဆိုတာကိုသိချင်လို့မေးမြန်းခဲ့ရမှာဂျက်ကအိတ်တဲ့အိတ်ကိုမြောက်ပြပြီးအေးသွားဝယ်လာလို့ပြောခဲ့ပါတယ်။ဒါဟာသူမအကြိုက်ဆုံးအေးဖြစ်နေတာကို IB တွေ့လိုက်ရတဲ့အတွက်သူမရဲ့တန်တရားတွေချက်ချင်းပဲပြောက်ကွယ်သွားခဲ့ပါတယ်။ဒါပေမဲ့အမှန်တရားကတော့တခြားစီပါပဲဂျက်ကတကယ်တော့မြေအောက်ခန်းကိုသွားခဲ့တာဖြစ်ပြီးဒိုင်လန်ကိုအဲ့ဒီမှာဖမ်းဆီးချုပ်နှောင်ထားခဲ့တာပါ။သူကဒိုင်လန်ကိုအစိမ့်နဲ့ချင်းချောက်ခဲ့လို့ဒိုင်လန်ကအော်ဟစ်ပြီးဂရုဏာတက်ဖို့အတနာခံခဲ့ပါဒီလိုဝက်ချက်ကိုဘယ်တော့မှထုတ်မပြောပါဘူးလို့ကြေဆိုခဲ့ပါတယ်။ဂျက်ကနှုတ်ကတိတွေကိုမယုံကြည်တဲ့အတွက်သူ့ကိုထိန်းချုပ်ထားနိုင်မဲ့ခိုင်မာတဲ့အချက်လက်တစ်ခုလိုအပ်နေခဲ့ရကနေဒိုင်လန်ရဲ့ဖုန်းထဲမှာတဲလုံဆက်တစ်ခုတွေ့သွားခဲ့ပါတယ်။ဒိုင်လန်ကပြမှုဆိုင်ရာဗီဒီယိုတစ်ခုကိုရိုက်ကူးထားခဲ့တာဖြစ်ပြီးအသက်ရှင်ဖို့အတွက်ဒိုင်လန်မှာဒီဗီဒီယိုကိုပေးအပ်ရုံကလွဲလို့တခြားရွေးချယ်စရာမရှိခဲ့ပါဘူး။ဂျက်ကရှာဖွေဖို့အတွက်ဒိုင်လန်ရဲ့နေရာကိုအပြေးလွှတ်သွားခဲ့ပြီးကွန်ပျူတာကိုဖွင့်ဖို့စကားဝက်ကိုအသုံးပြုခဲ့ပေမဲ့အဲ့ဒီဖိုင်ကအတုဖြစ်နေတာကိုသူသိလိုက်ရပါတယ်။အဲ့ဒီအချိန်ကျမှသာဂျက်တယောက်သူချာအေးသူအမေရိုက်ခံလိုက်ရမှန်သတိပြုမိသွားပါတယ်။ဒီတော့တွင်မှာဒိုင်လန်ကထွက်ပြေးဖို့စူးစမ်းနေခဲ့ပြီးဂျက်ကဒိုင်လန်ရဲ့အိမ်ကနေထွက်ခွာတော့မဲ့ဆဲဆဲမှာရုတ်တရက်တကားကောက်တန်တစ်ခုကိုသူကြားလိုက်ရပါတယ်။သူတကားမှန်ပြောင်းကနေတစ်ဆင့်ချောင်းကြည့်လိုက်တဲ့အခါအပြင်မှာရှိနေတာကသူ့ရဲ့ဇနီးဖြစ်နေပါတယ်။ IB ကအကြာကြီးတကားကောက်ခဲ့ပေမဲ့ဘယ်သူမှပြန်မထူးခဲ့တဲ့အတွက်သူမကသူ့ရဲ့လက်အောက်ငယ်သားကိုတကားဖြတ်ခိုင်းလိုက်ပါတယ်။ရဲတွေအိမ်ထဲကိုအလူရဲဝင်လာခဲ့ကြပေမဲ့ဂျက်ကတော့သူ့ကိုယ်သူပုံကွယ်ထားပြီးသားဖြစ်နေပါပြီ။ IB ကကွန်ပျူတာကပူနေတာကိုသတိထားမိသွားပြီးဒါဟာတစုံတစ်ယောက်ကအခုလေးတင်အသုံးပြုထားတယ်ဆိုတဲ့အတိတ်ပဲဖြစ်လို့တန်ရရှိသူကအထဲမှာပဲရှိနေဦးမှာတေးချတယ်ဆိုတာရဲတွေကအသေးချလိုက်လည်ရှာဖွေခဲ့ကြပါတယ်။ IB ဝရန်ဒါဘက်ကိုရှောက်သွားတဲ့အခါအနီးနားမှာအရေးတစ်ခုကိုမြင်လိုက်ရပြီးဂျက်ကပြင်းပေါက်အပြင်ဘက်မှာပုံနေခဲ့တာပါသူအနေငယ်လှုပ်ရှားလိုက်မိရကနေအတန်ထွက်သွားခဲ့လို့ IB ကသတိထားမိသွားပြီးလိုက်ကာကိုဆွဲဖွင့်ဖို့လုပ်နေတော့သူမရဲ့လုပ်ပေါ်ကိုင်ဘက်တစ်ယောက်ကရုတ်တရက်လန့်ခေါ်ကသူမစီဖုန်းလာနေတယ်လို့ပြောခဲ့ပါတယ်။အဲ့ဒီဖုန်းကပြင်းပေါက်အပြင်ဘက်မှာရှိနေတဲ့ဂျက်စီကဖြစ်နေပြီးဂျက်ကလိန်ညာကသတင်းထောက်တိုင်လန်သူတို့အိမ်ကိုရောက်နေတယ်လို့ပြောလိုက်ပါတယ်။ဒါကိုကြားပြီးနောက်မှာ IB တယောက်အိမ်ကိုချက်ချင်းပြန်ပြေးခဲ့လို့တာကြောင့်ဂျက်ကအခွင့်အရေးကိုအမိရဆုပ်ကိုင်ပြီးအိမ်ကိုအရင်ရောက်အောင်သွားခဲ့ပါတယ်။မြောက်ခန်းထဲမှာတော့ဒိုင်လန်ကသူ့ရဲ့ချီနှောင်မှုတွေကနေရုံထွက်နိုင်ခဲ့ပြီဖြစ်လို့သူတို့နှစ်ယောက်လုံးထွေးတက်ပုတ်ခဲ့ကြပါတယ်။ဂျက်ကရုတ်တရက်ဒိုင်လန်ကိုလွှတ်ပေးလိုက်ပြီးရဲတွေဒီမှာရှိနေတာကိုတီးပြီးသားလို့ပြောခဲ့ပါတယ်။ဒိုင်လန်ကသူအခုဘေးကင်းသွားပြီလို့ထင်မှတ်ခဲ့ပြီးဂျက်ရဲ့အကြောင်းတွေကိုဖွင့်ချမယ်လို့မောက်မာစွာနဲ့ချင်းချောက်ခဲ့ပေမဲ့ဂျက်ကတော့တည်ငြိမ်နေတော့မှာပဲဘာလို့လဲဆိုတော့ IB ထွက်သွားပြီးနောက်မှာသူ့ကင်မရာကိုရှာတွေ့ခဲ့လို့ဖြစ်ပြီးအဲ့ဒီထဲမှာဒိုင်လန်ရဲ့ပြစ်မှုတွေအတွက်ခိုင်လုံတဲ့သက်သေအထောက်အထားတွေရှိနေခဲ့တာကြောင့်ဒါဟာဒိုင်လန်ရဲ့ဘဝကိုဖျက်ဆီးပစ်ဖို့လုံလောက်နေခဲ့ပါပြီ။